မင်္ဂလာပါရှင် DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်ရှင်အာနာတိတ်စစ်ကောင်ဆောင်ဖိတ်ခေါ်ထားတဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကိုဒုတိယကြိမ်တက်ရောက်ဖို့တိုင်းသားလက်နက်ကိုင်အဖွဲ့၃ဖွဲ့ကကောင်ဆောင်တွေနေပြည်တော်ကိုရောက်ရှိနေတယ်လို့စစ်ကောင်စီပြန်ကြားရေးကသတင်းထုတ်ပြန်ပါတယ်ဩကထခွန်သူရိန်ဦးဆောင်တဲ့ပအိုးမျိုးသားလူမျိုးရေးဖွဲ့ချုပ် PNLO ဩကထဂျာဆော်လမွန်ဦးဆောင်တဲ့လာဟုဒီမိုကရက်တစ်စီယုံ LDU နဲ့ရခိုင်ပြည်လူမျိုးရေးပါတီ AFP တို့ဩဂုတ်လ21ရက်မိုးလယ်ပိုင်းကနေပြည်တော်ကိုရောက်ရှိလာတာလို့ဆိုပါတယ်အခုဒုတိယကြိမ်လာရောက်ဆွေးနွေးရမှာလဲတိုင်းသားလက်နက်ကိုင်အဖွဲ့တွေရဲ့နိုင်ငံရေးလိုလားချက်နဲ့အနာဂတ်လုပ်ငန်းစဉ်တွေကိုယင်းဤပွင့်လင်းစွာဆွေးနွေးညှိနှိုင်းဖို့လမ်းဖွင့်ထားတယ်လို့ဆိုပါတယ်အနာသိစကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကတော့တိုင်းသားလက်နက်ကိုင်တွေနဲ့ဒီလအထဲမှာပြန်တွေ့ဖို့ကြိုးစားနေကြောင်းအဖွဲ့ဆက်ဖွဲ့လုံးကိုအုပ်စုဖွဲ့ပြီးတခါဆွေးနွေးမှာဖြစ်ပြီးစတေမာလာကြာလို့ရှိရင်တခါအားလုံးပြန်တွေ့တဲ့အခါလက်မှတ်ထိုးနိုင်ဖို့ကြိုးစားမယ်လို့ပြောပါတယ်ရှင်ကရီနီကရားပြည်နယ်ရှာရော့မြို့နယ်အတွင်းရှမ်းကရားနယ်ဇက်ကစစ်ကောင်စီခြေကုပ်စခန်းတစ်ခုဖြစ်တဲ့ပွိုင်မှ 9,350 တငူးဆိုစကန်ကိုကရနီပူပေါင်းတက်တွေကမနေ့ကသိမ်းပိုက်လိုက်ပါတယ်အဲ့ဒီစကန်ကိုကရနီတက်မတော် KA ကရနီအမျိုးသားများကကွယ်ရေးတက် KNDF တက်ရင်19နဲ့24တို့ပူပေါင်းပြီးတက်ခိုက်သိမ်းပိုက်ခဲ့တာလို့ KA ကသတင်းထုတ်ပြန်ထားပါတယ်ဗျူဟာမြောက်စကန်ကိုသိမ်းပိုက်ပြီးနောက်မီးရှို့ဖျက်ဆီးခဲ့တယ်လို့လည်းဆိုပါတယ်2021ခုနှစ်စစ်အာဏာသိမ်းပြီးနောက်ရှာရော့မြို့နယ်အတွင်းကစစ်ကောင်စီရဲ့ဂျာစကန်အပါအဝင်ခြေကုပ်စကန်၈ခုကိုသိမ်းပိုက်ရရှိခဲ့တယ်လို့လည်းကရီနီတက်မတော်ကထုတ်ပြန်ထားပါတယ်။အလားတူဖရူဆိုမြို့နယ်ထီတော်ကူးရွာနဲ့တီပေါ်ဆိုရွာနီးစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကိုကရီနီပူပေါင်းတပ်တွေကမနေ့ဩဂုတ်လ21ရက်ညနေပိုင်းကတက်ခိုက်ခဲ့လို့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်ရှင်။အဂုတ်16ရက်ကနေပြည်တော်မှာကျင်းပတဲ့စစ်ကောင်စီစီဝေးမှာစစ်ကောင်ကဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်က EU ဆယ်ဝန်နဲ့ထပ်မံတွေ့ဆုံပြီးအဲ့ဒီဆယ်ဝဲကိုအုပ်စုဖွဲ့ပြီးဆွေးနွေးစီမှာဖြစ်ပြီးစီနမာလာတွင်လက်မှတ်ထိုးနိုင်အောင်ကြိုးစားသွားမယ်လို့ပြောဆိုခဲ့ပါတယ်။အနာသိစစ်ကောင်ကတိုင်းသားနဲ့နိုင်ငံအဖွဲ့အစည်းတွေကိုငြိမ်းချမ်းတွေ့ဆုံဆွေးနွေးဖို့ EU က20နှစ်နေကဖိတ်ခေါ်ခဲ့ရမှာစစ်ကောင်တပ်တွေနဲ့တိုက်ဝဲတွေဖြစ်တာကြားပြီးဖြစ်တဲ့တိုင်းသားနဲ့နိုင်ငံဆယ်ဝဲကနေပြည်တော်တွားရောက်တွေ့ဆုံခဲ့ပါတယ်။အဲ့ဒီပြည်ဆောင်ဆွေးနွေးပွဲကိုဒီမလို့စီချိုးယူကင်းတက်မှာ DKB စီဦးစီချုပ်ဗိုလ်ချုပ်ကြီးစော့စတီဦးဆောင်ပြီးစီအေဂျိုဘုံမူကြီးစောစင်ဝင်ဆက်ဆံရေးဌာနမှစောကျော်သန်းလေးတို့ဇူလိုင်18ရက်ကနေပြည်တော်ရောက်ရှိပြီးတွေ့ဆုံဆွေးနွေးခဲ့တာပါလက်ရှိကင်မီနယ်အတွင်းမှာ KNU ထိန်းချုပ်နေနေဖြစ်တဲ့တပ်မ9ကလည်းတိုက်ပွဲတွေနေ့စဉ်ဖြစ်ပွားနေပါတယ်ကင်မီနယ်အတွင်းကတိုက်ပွဲတွေနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကခြားပြဆွေးနွေးရှင်းလင်းလာတဲ့အခြေအနေပေါ်မှာတုံ့ပြန်ဆွေးနွေးသွားမယ်လို့ DKP တာဝန်ရှိသူကပြောပါတယ်အဲ့ဒီခါကျမှဥမာကြီးရောက်မှပဲသူတို့ရဲ့ခြားပြဆွေးနွေးလာတဲ့အခြေအနေပေါ်မှာပဲတုံ့ပြန်ဆွေးနွေးသွားမယ်လို့ဒီမှန်ထားတာပဲအဓိကကအားလုံးတွေ့ဆုံဆွေးနွေးနိုင်တယ်အားလုံးဘယ်သူမှမချန်ထားရမှုဝါဒတစ်ခုနဲ့အားလုံးတွေ့ဆုံနိုင်တဲ့အခင်းကျင်းတစ်ခုဖြစ်တည်လာမယ်ဆိုတော့အဖြစ်တစ်ခုကိုရှာနိုင်မယ်လို့တော့ပြောလင့်ပါပြီးခဲ့တဲ့တွေ့ဆုံဆွေးနွေးပွဲမှာကင်မီနယ်အတွင်းပြည်ပြင်ပြောင်းလဲလှုပ်ဆောင်အောင်မှာအားလုံးပါဝင်ကြိုးစားဆောင်ရွက်ဖို့ဒီမိုစီချိုးမြူကင်းတက်မှာ DKB ဘက်ကစစ်ကောင်စီကိုတိုက်တွန်းခဲ့တယ်လို့ပြောဆိုထားပါတယ်ဆွေးနွေးပွဲမတက်ရောက်ခဲ့တဲ့ဖွဲ့ရင်းနဲ့ပတ်သက်ပြီးနားလည်တဲ့သူကငြင်းငြိမ်းအတွက်လာကြပြီးနားလည်တဲ့သူတွေကဘေးကနေပြောနေကြတော့ရှိပြီးအခုဆွေးနွေးပြီးဆယ်ဘွဲ့နဲ့ဆွေးနွေးမှုအားလုံးအောင်မြင်တယ်လို့အနာမိတ်စစ်ကောင်းဆောင်ကပြောဆိုထားပါတယ် KNU နေနဲ့ဆွေးနွေးပွဲကိုအဆင့်လေးလာပြီးနိုင်ငံရေးရှေ့ဆက်ဘယ်လိုလှုပ်ဆောင်မလဲဆိုတာစဉ်းစားလှုပ်ဆောင်သွားမယ်လို့ KNU ကိုကော်မတီတာဝန်ရှိသူကပြောပါတယ်ဘာမှရရှိအတွက်မရပါဘူးလက်တလောအသက်ရှူချောင်းသူ့ဘက်ကလည်းဒီကနေ့နိုင်ငံရေးအကြတဲ့ကိုအသက်ရှူချောင်းကိုလုပ်နေတာပဲမြောက်ဟိုဟာစစ်ကောင်းစီကလည်းအဲ့တော့ပဲဘာမှကျွန်တော်တို့ဒီရရအချိန်ကကြာကြာလုပ်မယ်ဆိုတာတော့ကျွန်တော်တို့မယုံကြည်ဘူး CNU လည်း EAO ပဲတော့တွေ့မယ်ဆိုရင်ခဏဒီဟာကြီးကိုကိုကကြုံမြင်ထားတာပဲအဲ့တော့သူတို့ကြီးကသွားဆွေးနွေးလို့သူတို့ကြီးကနေဘာတွေဘာတွေသတင်းရတာတော့မှကျွန်တော်တို့ကဒီသတင်းကိုယူပြီးဆက်လက်ဘာလုပ်ရမလဲဆိုတော့ကျွန်တော်တွက်လို့ရတာပေါ့စစ်ကောင်စီဖိတ်ခေါ်တဲ့တွေ့ဆုံဆွေးနွေးပွဲကိုအချင်းလုံးတော်ရဲ့တက်မှ KIA ကင်းမျိုးသားစီယုံ KIAရခိုင်တပ်တော် AA ချင်းနဲ့ကင်းဒီလက်နက်ကိုင်တပ်ဖွဲ့တွေပါဝင်လက်ရှိစစ်ကောင်စီတပ်ဖွဲ့တွေတိုက်ပွဲပြင်းထန်ဖြစ်ပွားနေတဲ့တိုင်းဒေသလက်နက်ကိုင်ဖွဲ့တွေကတော့စစ်ကောင်စီရဲ့ငြင်းငြိမ်းဖိတ်ကုန်မှုလက်မခံဘဲတွားရောက်တွစ်ဆုံခဲ့တာမရှိပါဘူးတိုင်းဒေသလက်နက်ကိုင်ဖွဲ့တွေကိုတိုင်းပြည်ကြိုးကြည့်ပြီးလာရောက်ဆွေးနွေးဖို့ထပ်မံဖိတ်ခေါ်ထားပြီးဆက်သက်လာတဲ့အဖွဲ့အစည်းတွေရှိရလို့စစ်ကောင်စီဘက်ကပြောဆိုထားပြီးမယ်အဖွဲ့ဆက်ဝဲတာဆွေးနွေးခဲ့တာတွေ့ရပါတယ်အတက်ကိုရင်းပြီးလူချင်းနဲ့ပန်းနိုင်ကိုရောက်ဖို့တဲ့ငြင်းငြိမ်းစွာဆွေးနွေးတာကိုအားပေးတယ်လို့ကရင်မျိုးသားဒီမိုကရက်တစ်ပါတီ
ဘိုးကော်မတီဝင်တယောက်ကပြောပါတယ်အားလုံးကဟိုကုသကံရတဲ့အရာလေးတွေနည်းနည်းတော့ဖြေလျှော့ကြမယ်ဆိုရင်တော့ကျွန်တော်တို့ကောင်းတဲ့အလားလာတော့ရှိတာပေါ့နော်ဆိုတော့ကျွန်တော်တို့ဘာပဲဖြစ်ဖြစ်အဲကျွန်မတို့အားပေးတယ်ကျွန်မတို့ဒီလူအသက်တွေကိုရင်းပြီးတော့ဟိုတွားတဲ့ဒီဖြစ်စဉ်တွေကိုပေါ့နော်ကျွန်တော်တို့လူချင်းနဲ့ပန်းနိုင်မှုရောက်ဖို့ဆိုတာဟိုအခုဒီအသက်တွေနဲ့ရင်းလာတော့ကျွန်တော်တို့ထင်တော့ဟိုအားပေးတဲ့ထင်မှာမပါဘူးပေါ့နော်ဆိုတော့အားပေးတဲ့ထင်မှာမပါတဲ့အတွက်ကြောင့်ကျွန်တော်ငင်းချင်းတော့စဉ်းကြီးရအောင်အားပေးခြင်းလေစောင်းကြီးဖိတ်ခေါ်တဲ့ဆွေးနွေးပွဲကိုလက်ခံပြီးနေပြီးတော့တောရောက်ခဲ့တဲ့အဖွဲ့ဆက်ဝဲကတော့ဝါပြည်သိစီညီညွတ်တက်မလို့ UWSA အမျိုးသားဒီမိုကရေစီမဟာမိတ်တက်မလို့ NDA မိုင်းလားဖွဲ့မွန်ပြည်သက်ပါတီ MISP ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS SSA ဒီမိုကရေစီချိုးမြူကင်းတက်မလို့ DKBA ရခိုင်ပြည်လူမျိုးရေးပါတီ ALP ကင်းအမျိုးသားစီယုံကင်းအမျိုးသားလူမျိုးရေးတက်မလို့ငင်းငယ်ရေးကောင်စီ KNU KLL PC ပို့အမျိုးသားလူမျိုးရေးအဖွဲ့ချုပ် PLL လာဟုဒီမိုကရက်တစ်စီယုံ NDU နဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPB SSA အဖွဲ့တွေဖြစ်ပါတယ်စစ်ကောင်စီကတစ်ဖက်မှာငြင်းငြင်းဖိတ်ခေါ်ပြီးတိုင်းသောဒေသတွေမှာစစ်အာတိုးချဲ့ပြီးစစ်ရေးလှုံ့ဆော်မှုတွေပုံမလုံဆောင်လာတဲ့အတွက်နှစ်ဖက်တိုက်ပွဲတွေကပြင်းထန်လာသလိုတိုက်ပွဲတွေအတွင်းလေကြောင်းတိုက်ခိုက်မှုတွေပါဆက်မပြတ်လှုံ့ဆော်နေပါတယ်ကျွန်တော်အောင်ခံပါစကိုင်းတိုင်းမော်လိုက်ခိုင်ဖောင်ပြမြို့နယ်မှာဩဂုတ်လ21ရက်ညနေ3နာရီခန့်လောက်ကစစ်ကောင်စီတပ်ဖွဲ့ရဲ့ပစ်ခတ်မှုကြောင့်ကလေးတယောက်ပါဝင်ဒေသခံ2ယောက်လက်နက်ကြီးစားထိမှန်ထင်ရှားရခဲ့တယ်လို့ဒေသခံတွေကပြောပါတယ်။လက်နက်ကြီးစားထိမှန်ခံခဲ့ရသူတွေဟာမောက်စဖာကျေးရွာကအသက်73နှစ်အရွယ်မက်စီမီဝေနဲ့ကြားကျေးရွာကအသက်50ဝန်းကျင်အရွယ်ဦးစန်းထွန်းတို့ဖြစ်ပြီးသူတို့ဟာနေအိမ်တွေအတွင်းမှာပဲစစ်ကောင်စီတပ်ရဲ့လက်နက်ကြီးစားထိမှန်ခံခဲ့ရတာလို့ဆိုပါတယ်။အခုလိုပြစ်ခတ်ခဲ့တဲ့အဖွဲ့ဟာချင်းတွင်းမြစ်အတွင်းသွားလာနေတဲ့စစ်ကောင်စီတပ်ဖွဲ့ရဲရင်အုပ်စုကပြစ်ခတ်ခဲ့တာဖြစ်ပြီးအဲ့ဒီရဲရင်တွေဟာချင်းတွင်းမြစ်အထက်ပိုင်းကနေမုံရွာဘက်ကိုစုံစမ်းလာတဲ့ရဲရင်အုပ်စုဖြစ်တယ်လို့ဒေသခံတဦးကပြောပါရယ်ချင်းတွင်းမြစ်ရိုးတခြားကကမ်းမော်ကနေမြစ်တွင်သွားစစ်တပ်ရဲရင်တွေကိုတော်လှန်ရေးအဖွဲ့တွေကစောင့်ဆိုင်တိုက်ခိုက်လေ့ရှိပြီးနှစ်ဖက်တိုက်ပွဲတွေလည်းဖြစ်ပွားနေပါတယ်ရှင်GBB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်